ရန်ကုန်တိုင်းဒေသကြီးရခိုင်တိုင်းဒေသကြီးရဝင်ကြီးဌာနကကြီးမှုပြီးရခိုင်လူမှုအဖွဲ့အစည်းတွေစုပေါင်းကျင်းပတဲ့73ကြိမ်မြောက်ရခိုင်ရိုးရာနတ်သားသွေးပြိုင်ပွဲကိုရန်ကုန်မြို့အာဇာနည်ဘိမ်းမံလမ်းမှာရှိတဲ့ရခိုင်ရင်ကျေးမှုဓမ္မယုံမှာဧပြီလ17ရက်နေ့မွန်းလွဲတနာရီကပြုလုပ်ခဲ့ပါတယ်။ရခိုင်ရိုးရာနတ်သားသွေးပြိုင်ပွဲကိုနမောတတ3ကြိမ်ရွဆိုကစတင်ဖွင့်လှစ်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးတင်မောင်ထွန်းတကြံပွဲတော်ကျင်းပရေးဗဟုကော်မတီနိုင်ငံကားချုပ်ရခိုင်တိုင်းရင်းသားလူမျိုးရေးရာဝန်ကြီးဦးစော်အီမောင်နဲ့ဗဟိုကော်မတီနိုင်ငံကရခိုင်စာပေနဲ့ယဉ်ကျေးမှုအဖွဲ့ကဥက္ကဋ္ဌဒေါ်စောခင်တင်းတို့ကအမှားစကားပြောကြတာနဲ့စီကန်းချက်တွေဖတ်ကြားတာတွေပြုလုပ်ခဲ့ပါတယ်။အဆိုပါရခိုင်ရိုးရာနတ်သားသွေးပြိုင်ပွဲမှာပြိုင်ပွဲဝင်အဖွဲ့ပေါင်း15ဖွဲ့ပါဝင်ရှင်ပြိုင်ကတစ်ဖွဲ့မှာအဖွဲ့ဝင်10ဦးစီပါဝင်ပါတယ်။တစ်ခါရှင်ပြိုင်မှာက4ဖွဲ့ရှင်ပြိုင်ပြီးအချိန်သတ်မှတ်ချက်ကတော့10မိနစ်ပေးထားပါတယ်။အဲဒီလိုပြင်နာကလို့ဒါကိုရိုးရာလေးဖြစ်တယ်အဲ့လိုမျိုးရှင်းဆက်ပြီးတော့လေဒီရိုးရာပြင်ဝေးလေးကိုအဲ့လိုမျိုးဟိုထိုင်သိမ်းထားမယ်ဆိုတော့တမီးတို့ဟိုရကိုင်ဒီဟိုအတွက်နဲ့လေကောင်းပါတယ်ကိုရိုးရာကိုထိုင်သိမ်းတဲ့အတွက်ကြရခိုင်ရိုးရာနတ်သားသွေးပြိုင်ပွဲကိုနှစ်စဉ်နှစ်တိုင်းပြုလုပ်နေကြဖြစ်ပြီးပြိုင်ပွဲဝင်တွေသွေးထားတဲ့နတ်သားရီတွေနဲ့ဒကြံအချို့နဲ့နနက်9နာရီခန့်မှာဖျားရည်တက်ပေပွဲကိုကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။ရခိုင်လူမျိုးတို့ရဲ့ယဉ်ကျေးမှုအစဉ်အလာအရာမြတ်စွာဘုရားရုပ်ပွားတော်မဟာမုဏိဇေယျတော်မြတ်ကြီးကိုနန္ဒာရီနဲ့ဖျားရည်တက်ပေပွဲကျင်းပပြုလုပ်ခြင်းမရှိဘဲလူအချင်းချင်းရေပက်ကစားခြင်းမပြုလုပ်ရဘူးလို့သိရပါတယ်။ရခိုင်နေဟာနှစ်စဉ်နှစ်တိုင်းနှစ်သက်ကူတဲ့အချိန်ရောက်တဲ့အခါမှာမဟာမြတ်မဏိဘုရားနဲ့အတူသွန်းဆက်တော်ဘုရားရဲ့အကုံလုံးကိုအမတန်မှသန့်စင်မွန်ပြက်လာတဲ့နတရီတွေနဲ့လောင်းလူပူဇော်ပြီးတော့ဒီဘာနော်ကျမတို့ပူဇော်ပတ်တာတာပေါ့ပူဇော်ပွေးလုပ်တာပေါ့နော်ဟိုကျမတို့ရခိုင်လူကတော့ဘုရားယေရှုပွေးလို့ခေါ်တယ်ယေရှုတော်ပေါ့နော်ယေရှုတော်ပေါ့နော်ဒါမဲ့ဒီကတော့ကျမတို့ကတော့ဘုရားယေသက်ပေတဲ့ပွေးပေါ့နော်ဆိုတော့ဥစ္စာပထမဘုရားကိုယေသက်ပေရတယ်ယေသက်ပေတော့ပြီးတော့မှလူတွေကအချင်းချင်းယေပက်ရတယ်အဲ့တော့စာအုပ်တော့ဘုရားကိုပဲရေတက်ပေတယ်။ဒါပေမဲ့နောက်ကြာလာတဲ့အခါမှာကြံရစ်ခဲ့တဲ့အမိတ်နဲ့သားရေကိုတူဦးတူရောနည်းနည်းပက်ပြန့်ကြတယ်။အဲ့ဒီပက်ပြန့်ကနေပြီးတော့နောက်ဆုံးလို့ရှိရင်ရေတွေနဲ့တယောက်ကိုတယောက်ရေပက်ကြတယ်ရေလောင်းကြတယ်ပေါ့နော်။အဲ့ဒီကစပြီးတော့ရခိုင်တကြံဟာဒီလိုဖြစ်ပေါ်လာတယ်ဆိုတော့ကျမတို့ရေသပိုင်းအစိုးရရှိပါတယ်။ပြိုင်ပွဲဝင်တွေရဲ့ရှင်ပြိုင်မှုတွေကိုလာရောက်အားပေးသူတွေရင်ကျေးမှုအသင်းအဖွဲ့တွေကအားပေးခဲ့ကြပါတယ်။